မစ္စမာပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအောက်တိုဘာလ26ရက်နေ့မစ္စမာနျူးစာဝါမစ္စမာသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်းမုံပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ငဇွန်မှာစစ်ကောင်စီဌာနဆိုင်ရာအရာရှိနှစ်ဦးပြစ်ခတ်ခံရပြီးတည်ဆုံတဲ့သတင်းတီရာနဲ့နှစ်20အထက်ထောင်ဒဏ်ကျခံရသူတွေထောင်ဝင်စာတွေ့ခွင့်မရတဲ့သတင်းမင်းတပ်မြို့ပေါ်ရှိစစ်ကောင်စီတပ်ကို CDF တိုက်ခိုက်တဲ့သတင်းအင်ဒိုနီးရှားသမ္မတရဲ့တားဖြစ်သူကိုဒူသမ္မတလောင်းအဖြစ်အမေစင်းသွင်းတဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ငဇွန်မြို့ကမြို့နယ်အစဉ်လန်း OC အရာရှိနဲ့စားသုံးသူရီးယာ OC အရာရှိဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့စစ်ဆေးမှုကိုလက်မခံပဲကားမောင်းနဲ့ထွက်ပြေးစဉ်တားဆီးပစ်ခတ်ခဲ့ရာနှစ်ဦးစလုံးသေဆုံးသွားကြောင်းဒေသအခြေစိုက်ဒေါင်းဝင်းတမန်အထူးပြောကြားတပ်ဖွဲ့ကပြောပါတယ်။မန္တလေးတိုင်းငဇွန်မြို့နယ်ကလန်အိုစီအရာရှိဦးဝင်းဆန်းဦးနဲ့စားသုံးသူရေးရအရာရှိတို့ဟာမင်းချံမြို့နယ်ကနေကားနဲ့ပြန်လာစဉ်အောက်တိုဘာလ24ရက်နေ့ညနေ3နာရီခွဲခန့်မှာငဇွန်မြို့နယ်တစ်ယုံကြီးွာနဲ့ထိန်ပင်ကြီးွာကြားမှာတနက်နဲ့ပစ်ခတ်ခံရတာဖြစ်ပါတယ်သူတို့နှစ်ဦးကစစ်ကောင်စီတပ်သား၄ဦးကိုကားပေါ်တင်ပြီးမင်းချံမြို့ရွာသားယာကြီးွာစစ်ကောင်စီကွက်ကဲစခန်းသို့ပို့ဆောင်ခဲ့ပြီးနောက်အပြန်မှာပြစ်ခတ်ခံရတာဖြစ်တယ်လို့ဒေါင်းဝင်းသမန်အထူးပြောက်ကြားတပ်ဖွဲ့ကောင်းဆောင်ဗိုလ်မှူးချုပ်ကမြန်မာပြောပါရယ်ထိုပြစ်ခတ်မှုကိုဒေါင်းဝင်းသမန်အထူးပြောက်ကြားတပ်ဖွဲ့နဲ့အတူမင်းချံ 35MGN နထူးကြီး Regional Defense Force ဒေါင်းနေတပ်ဖွဲ့တို့ပူးပေါင်းကပေါ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။တည်ဆုံသူ၂ဦးရဲ့လက်ကင်ဖုန်းထဲမှာစစ်ကောင်စီနဲ့ဌာနဆိုင်ရာအရာရှိတွေရဲ့ဖုန်းနံပါတ်တွေကိုတွေ့ရကြောင်းလဲဗိုလ်မှူးချုပ်ကပြောပါတယ်။ပြစ်ခတ်မှုဖြစ်ပြီးမိနစ်30ခန့်အကြာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးတိယုံကြီးွာနဲ့ထိန်ပန်ကြီးွာတို့ကိုဝင်ရောက်စစ်ဆေးခဲ့ကြောင်းသိရပါတယ်။အောက်တိုဘာလ25ရက်နေ့မနေ့မှစပြီးငဇုံမြို့နယ်မှာရှိတဲ့ခေါင်းဘူကြီးွာ၊တလင်းကုန်းကြီးွာနဲ့ရေလဲတောင်ကြီးွာတို့ကိုအင်အား60ခန့်ပါဝင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကား2စီးနဲ့စစ်ကြောင်းထိုးဝင်ရောက်နေကြောင်းဒေသခံတွေထံမှသိရပါတယ်ခင်ဗျာ။တီရာနဲ့နှစ်20အထက်ထောင်ဒဏ်ကျခံရသူတွေထောင်ဝင်စာတွေ့ခွင့်မရဘူးလို့သိရပါတယ်။ဒီသတင်းအပြည့်အစုံကိုကိုရဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ကာလာရှိကြပိတ်ထားတဲ့ထောင်ဝင်စာလူတွေ့ခွင့်ကိုပြန်လည်ခွင့်ပြုလိုက်ပေမဲ့တေတံတသက်တကြွနဲ့နှစ်20အထက်ထောင်ဒဏ်ကျခံရသူတွေကိုတော့ထောင်ဝင်စာတွေ့ခွင့်မပေးဘူးလို့နိုင်ငံရေးအကျဉ်းသားတွေကိုကူညီနေသူတွေကပြောပါတယ်။၃နှစ်ကြာကြာပိတ်ထားတဲ့ထောင်ဝင်စာတွေ့ခွင့်ကိုအောက်တိုဘာ24ရက်နေ့ကစစ်ကောင်စီဘက်ကစတင်ခွင့်ပြုလိုက်တာပါ။ဒါပေမဲ့တေတံတသက်တကြွနဲ့နှစ်20အထက်ထောင်ဒဏ်ကျခံရသူတွေကိုတော့ထောင်ဝင်စာလူတွေ့ခွင့်မပေးဘူးလို့နိုင်ငံရေးအကျဉ်းသားများကိုကြီးစောင့်ရှောက်ရေးအသင်း AAPP ရဲ့ကြေညာချက်အရသိရပါတယ်။အင်းစိန်ထောင်မှာတော့ထောင်ဝင်စာလူတွေ့ခွင့်ကိုလာမယ့်နိုဝင်ဘာ3ရက်နေ့မှစတင်တွေ့ခွင့်ပေးမယ်လို့သတင်းရရှိပါတယ်။တာယာဝတီ၊တရက်၊အိုးဘိုး၊မြင်းချံ၊ညောင်ရွှေစတဲ့အကျဉ်းထောင်တွေမှာတော့လူတွေ့ခွင့်ကိုစတင်ပေးခဲ့ပြီးမနေ့9နာရီကနေညနေ4နာရီအထိတွေ့ခွင့်ပေးတယ်လို့ထောင်ဝင်စာလူတွေ့သွားခဲ့တဲ့မိသားစုဝင်တွေကပြောပါတယ်။ရခိုင်ပြည်နယ်စစ်တွေထောင်မှာလည်းအောက်တိုဘာ24ရက်ကစပြီးထောင်ဝင်စာတွေ့ခွင့်ရပြီဖြစ်ပေမဲ့ကန့်သတ်ချက်များပြားတာကြောင့်ထောင်ဝင်စာတွေ့သူတွေအခက်အခဲကြုံနေရတယ်လို့သိရပါတယ်။ထောင်ဝင်စာတွားရောက်တွေ့ဆုံမဲ့သူတွေဟာမှတ်ပုံတင်မူရင်းမိတူ၊အိမ်နောင်စုဇေယျမူရင်းမိတူ၊ရက်ွက်ထဲမှာနေထိုင်ကြောင်းမူရင်းမိတူ၊ရဲစခန်းမှာပြစ်မှုကင်းရှင်းကြောင်းထောက်ခံချက်မူရင်းမိတူ၊ကိုဗစ် -19 ကြိမ်ထိုးထားတဲ့ထောက်ခံချက်လည်းပါရှိရမယ်လို့စစ်ကောင်စီကကန့်သတ်ထားတာဖြစ်ပါတယ်။ထောင်ဝင်စာလူတွေ့ခွင့်ကိုတစ်လမှာတစ်ကြိမ်တစ်ကြိမ်မှာ25မိနစ်တွေ့ခွင့်ပေးမယ်လို့စစ်ကောင်စီဘက်ကကြေညာထားသလိုတနေ့တွေ့ဆုံခွင့်ဥယေကိုကန့်သတ်မထားပေမဲ့လူအ ਨੇ အများလိုက်စီစစ်ခွင့်ပြုမယ်လို့လည်းပြောဆိုထားပါတယ်။အချင်းထောင်တစ်ခုမှာတနေ့အတွက်လူအယောက်100ကျော်တွေ့ခွင့်ပေးဖို့သတ်မှတ်ထားတာပါ။ကိုဗစ်ဖြစ်ပေါ်တဲ့အချိန်ကစလို့ကိုဗစ်စီမင်းစည်းကမ်းတွေအရထောင်ဝင်စာတွေ့ခွင့်ကို NLD အစိုးရလက်ထက်ကစတင်ပြီးပိတ်ပင်ထားတာဖြစ်ပါတယ်။အာနာသိန်းစစ်ကောင်စီလက်ထက်မှာလည်းတခြားနေရာတွေမှာကိုဗစ်စီးကမ်းတွေဖြေလျှော့ပေးခဲ့ပေမဲ့ထောင်ဝင်စာတွေ့ခွင့်ကိုတော့ဖြေလျှော့ခဲ့တာမရှိပဲအခုတချိန်မှလူတွေ့ဖို့ပြန်လည်ခွင့်ပြုခဲ့တာဖြစ်ပါတယ်။အာနာသိန်းပြီးချိန်ကနေအောက်တိုဘာ23ရက်နေ့အထိရပ်ပေါင်း900ကျော်အတွင်းလူအယောက် 25,000 ကျော်ကိုဖမ်းဆီးခဲ့ကြောင်းနဲ့လက်ရှိမှာဒီထက်ပိုများနိုင်တယ်လို့လည်းနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပြောထားပါတယ်။စစ်ကောင်စီကိုစန့်ကျင်လို့တည်တံကြခံရတဲ့နိုင်ငံရေးအကျဉ်းသား190နီးပါးရှိပြီးအဲ့ဒီထဲမှာမြက်ွယ်မှာတည်တံချမှတ်ခံထားရသူအယောက်40ကျော်နဲ့ထောင်နဲ့တသက်တကျွန်းချခံရသူ300ဝန်းကျင်ရှိတယ်လို့
AABB ကထုတ်ပြန်ထားပါတယ်ချင်းပြည်နယ်မင်းတပ်မြို့ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ကတွားရောက်တိုက်ခိုက်ခဲ့ကြောင်းဒီသားခံတရင်ချင်းမြစ်ထံမှသိရပါဗျ။မင်းတပ်မြို့မိခင်နဲ့ကလေးချမ်းမှာရေယုံနာက M1 အဆောက်အုံမှာတပ်ဆွဲထားတဲ့အင်အား40ခန်းရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုအော်တိုဘာလ24ရက်နေ့ည7နာရီအချိန်မှာဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။15မိနစ်ခန့်ကြာပြစ်ခတ်မှုဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပေမဲ့လည်းချင်းကောက်ွယ်ရေးတပ်ဖွဲ့တွေကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။စစ်ကောင်စီတပ်ဆွဲထားတဲ့အထိုင်ကိန်းနဲ့စခန်းတွေကိုရရင်ရတလို့တိုက်ခိုက်သွားလိမ့်ရှိပြီးမြို့တွင်းလူထုထတ်တဲ့နေရာတွေမှာတိုက်ခိုက်မှုမပြုတ်လို့ကြောင်းစစ်ရေးတာဝန်ရှိသူကဆက်ပြောပါတယ်။ဒါပေမဲ့ CDF မင်းတပ်အနေနဲ့စစ်ကောင်စီတပ်ရဲ့ထောက်ပို့လမ်းကြောင်းကိုထိန်းချုပ်ပြီးရိတ်ခါဖြတ်တောက်ကပိတ်ဆို့ထားပြီးမြို့ဟာအစ်စ်နဲ့အင်အားသုံးတိုက်ခိုက်မှုတွေမပြုတ်လို့ရတဲ့ကြောင်းသိရပါတယ်။ပခုကိုမြို့နယ်ကနေထွက်လာပြီးမင်းတပ်နဲ့မတူပီဖက်ကိုတွားရောက်နိုင်တယ်ဆိုပြီးခံမှန်းထားတဲ့စစ်ကောင်စီတပ်အင်အား300ခန့်နဲ့ရင်အစေး80ခန့်ဟာအခုမှကြောက်ထုဖက်တို့ထွက်မလာသေးပဲပေါ့မြို့နယ်အရင်စစ်ကြောင်းထိုးလျက်ရှိကြောင်းသိရပါတယ်ခင်ဗျာ။အင်ဒိုနီးရှားသမရရဲ့တားဖြစ်သူကိုဒုသမရလောင်းအဖြစ်အမည်စင်းသွင်းပါတယ်။ဒီတရင်အပြည့်စုံကိုကိုຫນွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အင်ဒိုနီးရှားသမရရဲ့အကြီးဆုံးသားဂျီဘရန်ရာကာဘန်မင်ရာကာကိုလာမယ့်နှစ်သမရရွေးကောက်ပွဲအတွက်အသက်80ကျော်အထူးတက်ဖွဲ့ဗိုလ်ချုပ်ကြီးဟောင်းပရာဘိုဝူဆူဗီယန်တို့နဲ့အတူဒုသမရလောင်းအဖြစ်စင်းရင်သွင်းလိုက်ပါတယ်။မိမိတို့နိုင်ငံမှာစွမ်းဆောင်ရည်ရှိပြီးစိတ်သက်ရင့်ကျက်တဲ့လူငယ်မျိုးဆက်တွေလိုအပ်နေတယ်လို့ဂျကာတာမှာထောက်ခံသူတွေကိုဂျီဘရန်ကပြောကြားခဲ့ပါတယ်။အသက်35နှစ်အရွယ်၎င်းဟာဂျိုကိုဝီဒိုဒိုရဲ့အစီအမံများကိုဆက်လက်လှုပ်ဆောင်မှာဖြစ်ပြီးလူငယ်တွေနဲ့တက်ကြီးရွယ်အိုတွေအတွက်အကူအညီတွေဆက်လက်ပေးအပ်သွားဖို့ကတိပြုထားပါတယ်။အင်ဒိုနီးရှားရဲ့မဲဆန္ဒရှင်250နီးပါးဟာတမဒဂျိုကိုဝီဒိုဒိုရဲ့ယာတုတက်တန်းနှစ်ခုပြည့်မြောက်တဲ့ဖေဖော်ဝါရီလ14ရက်နေ့မှာတမဒသစ်ကိုစတင်မဲပေးရွေးချယ်ကြမှာဖြစ်ပါတယ်။အန်ယူဂျီနဲ့တိုင်းရင်းသားမဟာမိတ်အဖွဲ့တွေကြားစီရီနိုင်ငံရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်ဖို့ယာယီတမရဒိုဝါလရှိလာကတိုက်တွန်းပါတယ်။ဒီသတင်းအပြည့်စုံကိုကိုရှဲချင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားမဟာမိတ်အဖွဲ့တွေကြားစီရေးနဲ့နိုင်ငံရေးပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်နိုင်ဖို့လိုအပ်တယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ24ရက်နေ့ကကျင်းပခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ33ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာအခုလိုပြောခဲ့တာပါ။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့နဲ့တိုင်းရင်းသားမဟာမိတ်အဖွဲ့စည်းတွေကြားမှာနိုင်ငံရေးအရာပုံမပေါင်းစည်းလာမှုလည်းအထူးလိုအပ်လာတယ်လို့ဆိုပါတယ်။စီရင်တဲ့နိုင်ငံရေးအရာပူးပေါင်းဆောင်ရွက်မှုဟာယုံကြည်မှုအပေါ်မှာအခြေခံပြီးယုံကြည်မှုဆိုတာလေစံတန်မိုးနဲ့ခံယူချက်ယုံကြည်မှုတွေအပေါ်မှာမူတည်နေတာဖြစ်သလိုတိုင်းရင်းသားမဟာမိတ်အဖွဲ့အစည်းတွေရဲ့နိုင်ငံရေးလှူလာချက်နဲ့လူမျိုးရေးစိတ်ဆန္ဒတွေကိုအထူးဂရုစိုက်တင်တယ်လို့ပြောပါတယ်။လက်ရှိချိန်မှာတော့တော်လန်ရေးဟာအချိန်ရလာပြီးကျယ်ပြန့်လာတဲ့အတွက် NUG နဲ့တိုင်းရင်းသားလက်နက်ကိုင်မဟာမိတ်အဖွဲ့တွေရဲ့စီရင်နိုင်ငံရေးဆက်ဆံမှုတွေဟာအရေးကြီးတဲ့အတွက်ကြီးလာပြီးဆက်ဆံရေးကိုအတိမ်းဆောင်မခံနိုင်တဲ့အပြင်ချွတ်ချော်မှုတွေလည်းလုံးဝမဖြစ်သင့်တဲ့အတွက်အထူးဂရုစိုက်ကြဖို့အစိုးရအဖွဲ့ဝင်တွေကိုမှာကြားခဲ့ပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO ဦးဆောင်ပြီးမြမတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေတခြားတိုင်းရင်းသားလက်နက်ကိုင်အင်အားစုတွေနဲ့လက်တွဲလှုပ်ဆောင်နေတဲ့အတွက်မကြာခင်မှာ Federal Democracy ပြည်ထောင်စုနိုင်ငံတော်အစ်ကိုရောက်ရှိမှာဖြစ်တယ်လို့အောက်တိုဘာလ25ရက်ကကြားရောက်တဲ့ကချင်လွတ်မြောက်ရေးအဖွဲ့KIO 63နှစ်ပြည့်အခမ်းအနားကိုမြို့သားညီညွတ်ရေးအစိုးရကပေးပို့တဲ့တဝန်လွှာမှာဖော်ပြထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA အပါအဝင်မဟာမိတ်အင်အားစုများအကြားပုံမူပူးပေါင်းပြီးအာဏာရှင်စနစ်အဆုံးသတ်ရေးကိုအားစိုက်လှုပ်ဆောင်ဖို့ကချင်လွတ်လပ်ရေးအဖွဲ့ KIO အားမြို့သားညီညွတ်ရေးအစိုးရ NUG ယာယီတပ်မတော်ဒူဝါလက်ရှိလကပြောကြားထားပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စီအောင်မြင်မှုများကိုလည်းအလေးနဲ့ဂုဏ်ပြုကြောင်းဖော်ပြခဲ့ပါတယ်။စစ်ကောင်စီကြောင့်တနိုင်ငံလုံးအကြက်တဲတွေနဲ့ရင်ဆိုင်နေရပြီးနိုင်ငံပြည်စည်းသွားမဲ့အခြေအနေကိုဥတည်နေတယ်လို့လည်း KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဗန်လာကကချင်ဘာသာနဲ့ပြောဆိုခဲ့ပါတယ်။ဒီလိုမဟာမိတ်ဆက်ဆံရေးတွေကောင်းမွန်ဖို့နဲ့ညီညွတ်ဖို့အရေးကို KIO ဥက္ကဋ္ဌနဲ့ NUG ယာယီတမရပြောဆိုချက်တွေအပေါ်ထောက်ခံကြောင်းနဲ့တိုင်းရင်းသားတွေနဲ့ NUG အကြားမဟာမိတ်ဆက်ဆံရေးပုံမတိဆောက်နိုင်မယ်ဆိုရင်တော်လိုင်းရေးဟာမကြခင်မှာအောင်မြင်နိုင်တယ်လို့နိုင်ငံရေးတုံးသက်သူတွေကပြောဆိုထားပါတယ်။
လက်ရှိမှာစစ်ကောင်စီကို KIA, KNU စတဲ့တိုင်းရင်းသားလက်နက်ကင်တွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းတိုက်ခိုက်နေသလိုအခြားသောလက်နက်ကင်အဖွဲ့တွေကလည်းစစ်ကောင်စီကိုနီလန်းမျိုးစုံနဲ့တိုက်ခိုက်နေကြတာဖြစ်ပါတယ်ကာကွယ်ရေးဝန်ကြီးကိုထုတ်ပြရတဲ့အကြောင်းရင်းရှင်းပြဖို့တရုတ်ငင်းဆိုပါတယ်ဒီသတင်းအဖြစ်ဆုံးကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာသတင်းပတ်အတန်းကြာလူမြင်ကွင်းကပျောက်ကွယ်သွားတဲ့တရုတ်ကာကွယ်ရေးဝန်ကြီးလီရှန်ဖူကိုယာရုကထုတ်ပယ်ပြီးနောက်တရက်အကြာမှာထုတ်ပယ်ရတဲ့အကြောင်းရင်းကိုရှင်းလင်းပြောဆိုဖို့တရုတ်ဆိုရကအော်တိုဘာလ25ရက်ဗိုဒူနေကငင်းဆိုခဲ့ပါတယ်ဗိုဒူနေကထုတ်ပယ်မှုနဲ့ပတ်သက်ပြီးသတင်းတော်တွေရဲ့မေးမြန်းမှုကိုနိုင်ငံရေးဝန်ကြီးဌာနပြောခွင့်ရအမျိုးသမီးမာအိုနိုင်ကပေးစရာသတင်းမရှိကြောင်းပြောဆိုခဲ့ပါတယ်တရုတ်ရဲ့ထိတ်တန့်ခေါင်းဆောင်တွေအပြောင်းလဲလုပ်မှုအတွင်းလီရှန်ဖူနဲ့အရင်ကဖြုတ်ချခံခဲ့ရတဲ့နိုင်ငံရေးဝန်ကြီးဟောင်းချင်းကန်တို့ကိုအစိုးရအဖွဲ့ကနေဖယ်ရှားလိုက်ကြောင်းအင်္ဂါနေ့မှာပေကျင်းအစိုးရကကြေညာခဲ့ပါတယ်တရုတ်နိုင်ငံကိုပွင့်လင်းမြင်သာမှုမရှိဘူးလို့စိုးရိမ်နေတဲ့ဆိုရင်လည်းယာဒူခန့်အမှုတွေနဲ့ဖယ်ရှားမှုတွေကိုအချိန်နဲ့တပြေးညီထုတ်ပြန်နေတယ်ဆိုတာကိုပဲကျွန်မပြောချင်ပါတယ်လို့မာအိုနိုင်ကပြောပါတယ်ချင်းကန်နဲ့လီရှန်ဖူတို့နှစ်ဦးလုံးဟာတမဒရှေကျင်းဖြင့်ကပုဂ္ဂိုလ်ရေးအရာယုံကြည်စိတ်ချရသူတွေအဖြစ်ရွေးချယ်ခံရသူတွေဖြစ်တယ်လို့ကြွမ်းကျင်သူတွေကယုံကြည်ကြပါတယ်။တရုတ်နဲ့ရာသီဥတုဆိုင်ရာပူးပေါင်းဆောင်ရွက်ဖို့ကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးကရှေကျင်းဖြင့်ကိုဖိအားပေးပါတယ်။ဒီသတင်းအဖြစ်ဆုံးကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးဂါဗင်နျူဆွန်ကတရုတ်နိုင်ငံအနေနဲ့ရာသီဥတုဆိုင်ရာပူးပေါင်းဆောင်ရွက်ဖို့အတွက်ပေကျင်းမှာပြုလုပ်တဲ့အစည်းအဝေးအတွင်းရှေ့ကျင်းဖြင့်ကိုပြောဆိုလိုက်ပါတယ်။အမေရိကန်ရဲ့စီးပွားရေးအင်အားကြီးပြည်နယ်ရှိအခြေအခဲဟာရာသီဥတုဖောက်ပြန်ပြောင်းလဲမှုကိုအဓိကထားကြောင်းပြောကြားခဲ့တဲ့သတင်းတစ်ပတ်ကြာတရုတ်ခေတ်စဉ်ကိုရောက်ရှိနေခဲ့တာဖြစ်ပါတယ်။အမေရိကန်နဲ့တရုတ်နိုင်ငံတို့ပူးပေါင်းဆောင်ရွက်မှုမရှိရင်ရာသီဥတုဆိုင်ရာပြဿနာတွေကိုကျွန်တော်တို့ဖြေရှင်းနိုင်မှာမဟုတ်ဘူးလို့အနာဂတ်တမတာလောင်းအဖြစ်ကာလတာရှည်ထင်ကြီးပေးခံထားရသူကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးကရှေ့ကျင်းဖြစ်တဲ့နိုင်ငံရေးဝန်ကြီးဝန်ကြီးတို့နဲ့တွေ့ဆုံစဉ်ပြောကြားခဲ့ပါတယ်။တရုတ်နဲ့အမေရိကန်တို့ဟာကမ္ဘာမှာဖန်လုံအိမ်ဓာတ်ငွေထုတ်လွှတ်မှုအများဆုံးနိုင်ငံတွေဖြစ်ကြပါတယ်။မီဇီမာနျူးစာဝါမီဇီမာတရင်အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။